ကိုရင်တော့ငါသွားခဲ့တဲ့နေရာလေးကိုကျွန်တော်ကဒီနေ့လုံလာတော့ဗောနော်ကဲလာဒီဓာတ်ပုံဖိုင်လေးကိုသွားကြည့်တယ်သွားကြည့်တော့ဒီညီတော်မောင်နေနဲ့ရင်တော့ကသွားထားခဲ့တဲ့နေရာလေးတွေအမှတ်တရလေးဗောနော်ကျွန်တော်ပြန်ပြီးတော့ရှာကြည့်တဲ့ခါမှာဒါလေးတွေကြံနေသေးတယ်ဗောနော်အဲ့ဒါလေးပြန်ပြီးတော့တစူးဖြစ်အောင်ပြန်ပြီးတော့တင်ပေးရခြင်းဖြစ်တယ်ဗောနော်ညီလေးနဲ့ညီတော်မောင်နေနဲ့ဒီဘက်နောက်ပိုင်းမှာမသွားပြဒါလေးနည်းနည်းကြာပြီဗောနော်အဲ့ဒါနဲ့လွမ်းပြေတတိယခြင်းများစွာနဲ့ဗောနော်သွားခဲ့တဲ့အရာလေးတွေကားရှိရဆိုရင်9မျက်နှာပြီးတော့ရီကာတာတို့ဗောနော်ပြီးတော့ဒီညသာစားပွဲပေါ်ပါတယ်ဒီဟော့ပေါ်လာစားကြတယ်အားလုံးဗောနော်စားကြရဒီကမောင်နှမတွေနဲ့ဒီသွားခဲ့ကြတာလေးတွေအမှတ်တရပြန်တင်ပေးလိုက်ရခြင်းဖြစ်ပါတယ်နော်အားလုံးကျေးဇူးတင်ပါတယ်